တင်စားနေတဲ့အစားအစာတွေရဲ့အာနိသင်ကိုနှစ်ဆဖြစ်သွားစေမယ်။အံ့ဖွယ်တွဲဖက်သုံးခုကျွန်တော်တို့ဟာကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေကိုရွေးချယ်စားသုံးနေကြပေမယ့်အဲ့ဒီအစားအသောက်တွေထဲမှာပါဝင်တဲ့အာဟာရဓာတ်တွေကိုခန္ဓာကိုယ်ကအပြည့်အဝစုပ်ယူနိုင်ရဲ့လားမစုပ်ယူနိုင်ဘူးလားဆိုတာစဉ်းစားဖို့ပါလား။တကယ်တော့အစားအစာချို့ကိုမှန်ကန်စွာတွဲဖက်စားသုံးပေးလိုက်ရင်သူတို့ရဲ့ကောင်းကျိုးအာနိသင်ကိုနှစ်ဆသုံးဆအထိမြင့်တက်သွားစေနိုင်ပါတယ်။ဒီနေ့ဗီဒီယိုမှာတော့တင်းကျန်းမာရေးကိုအဆင်ပြေနေပေးနိုင်မယ်အံ့ဖွယ်အစားအသောက်တွဲဖက်သုံးခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ပထမဆုံးအချက်ကတော့တန်တက်နဲ့ဗီတာမင်စီတို့ကိုတွဲစားတာပါပဲ။ဟင်းနုနယ်ဒါမှမဟုတ်ဘဲမျိုးမျိုးမှာပါဝင်တဲ့အပင်ထွက်တန်တက်ဟာခန္ဓာကိုယ်အတွက်စုပ်ယူရခက်ခဲပါတယ်။ဒါပေမဲ့အဲ့ဒီအစားအစာတွေကိုလိမ္မော်ရည်တံမြာရည်ဒါမှမဟုတ်ခရမ်းကျင်သီးလိုဗီတာမင်စီကြွယ်ဝတာတွေနဲ့တွဲစားလိုက်တဲ့အခါမှာတန်တက်ဆုပ်ယူမှုကိုအများကြီးအထောက်အကူပြုစေနိုင်ပါတယ်။တွေးရတဲ့ယောဂရှိသူတွေအတွက်တော့ဒါဟာရွှေလိုတန်ဖိုးရှိတဲ့တွဲဖက်မှုပါပဲ။ဒုတိယချက်ကတော့ခရမ်းကျင်သီးကိုစီနဲ့ချက်စားတာဒါမှမဟုတ်တွဲစားတာပါ။ခရမ်းကျင်သီးမှာကင်ဆာယောဂါကိုကာကွယ်ပေးနိုင်တဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေပါဝင်ပါတယ်။ဒီဓာတ်ဟာစီနဲ့တွဲမှသာပျော်ဝင်ပြီးခန္ဓာကိုယ်ကစုပ်ယူနိုင်တာဖြစ်ပါတယ်။ဒါကြောင့်ခရမ်းကျင်သီးကိုအစိမ်းစားတာထက်စီနဲ့ငယ်နဲ့ချက်စားခြင်းကတင့်နှလုံးကျန်းမာရေးနဲ့အသားရည်ကိုပိုပြီးတော့ထိရောက်စေနိုင်ပါတယ်။နောက်ဆုံးအချက်ကတော့ကျက်သွန်ဖြူကိုလှီးပြီးချင်းမှာချက်ချင်းမချက်ဖို့ပါပဲ။ကျက်သွန်ဖြူမှာပါတဲ့ဆေးပတ်ဝင်အာဟာရဓာတ်ဟာလေနဲ့ထိတွေ့ပြီး10မိနစ်လောက်ထားမှသာထွက်လာတာဖြစ်တတ်ပါတယ်။ဒါကြောင့်ကျက်သွန်ဖြူကိုဓားပြရိုက်ပြီး10မိနစ်လောက်ထားပြီးမှဟင်းနဲ့ထည့်ချက်မယ်ဆိုရင်တဘာဝပိုးသက်ဆေးအာနိသင်ကိုအပြည့်အဝရရှိမှာဖြစ်ပါတယ်။အခုပြောပြတဲ့တွဲဖက်မှုလေးတွေကိုတင်းရဲ့နေ့စဉ်စားသောက်မှုပုံစံမှာထည့်သွင်းအသုံးပြုကြည့်ဖို့တိုက်တွန်းချင်ပါတယ်။အစားအစာကိုစားတတ်ရင်ဆေးဖြစ်တယ်ဆိုတာစကားအတိုင်းမှန်မှန်ကန်ကန်စားသုံးပြီးကျန်းမာတဲ့ဘဝကိုတည်ဆောက်လိုက်ပါ။